လာရှုံမြို့နယ်အတွင်းမှာနေထိုင်တဲ့ကိုကံတိုင်းရင်းသားတွေနိုင်ငံသားမှတ်ပုံတင်ရရှိဖို့ခက်ခဲတာကြောင့်အဲ့ဒီအခက်ခဲကိုဖြေရှင်းပေးကျင်တယ်လို့လာရှုံမြို့နယ်မဲဆန္ဒနယ်အမှတ်1ကနေကိုကံဒီမိုကရေစီနဲ့ညီညွတ်ရေးပါတီကိုစားပြုဝင်ရောက်ရှင်ပြိုင်မဲ့ဦးလောက်ဦးကပြောဆိုလိုက်ပါတယ်။အော်တိုဘားလ29ရက်နေ့ကလာရှုံမြို့မှာမဲဆွယ်စည်းရုံးရေးစီရင်ပြောဆိုလိုက်တာလည်းဖြစ်ပါတယ်။ကျွန်တော်လာရှုံမြို့မှာအတိအကတည်းကျွန်တော်တို့ကိုကံတိုင်းရင်းသားတွေကြုံတွေ့ရတဲ့အတိအကဆုံးအခက်ခဲရတာဒီမှတ်ပုံတင်ကိစ္စနဲ့ဒီအိမ်ထောင်စုကိစ္စတချို့တိုင်းရင်းသားတွေနားထောင်ရတာတော့နည်းနည်းလေးအံ့ဩလိမ့်မယ်တိုင်းရင်းသားဖြစ်ရသားနဲ့ပါဖြစ်လို့ဒီမှတ်ပုံတင်ကိစ္စတွေအခက်ခဲနေရဆိုတာဒါလည်းဒီကျွန်တော်တို့ကဒီကိုကံတိုင်းရင်းသားမေပြင်းနေထားမှာအမှန်တကယ်ကြုံတွေ့နေရတာအခက်ခဲတော့ပဲအဲကျွန်တော်ထင်တယ်ကျွန်တော်ကအကယ်၍ဟိုဒီကံကောင်းထမဆောင်နဲ့ဟိုဒီရွေးချယ်တင်မြှောက်ခံရမယ်ဆိုရင်တော့ဒီဖက်ပိုင်းမှာကျွန်တော်အားပြုဖို့ကျွန်တော်စိတ်ဆန္ဒရှိပါတယ်အဲကြိုးစားနိုင်လို့မယ်လို့လည်းယုံကြည်ပါတယ်လာမယ့်နိုဝင်ဘာလ10ရက်နေ့အတွက်ရှမ်းပြည်နယ်မြောက်ပိုင်းကကွမ်လုံတိန်နီလာရှိုသုံးမြို့နယ်မှာလွှတ်တော်ကိုယ်စားလှယ်9ဦးနဲ့ဝင်ရောက်ရှင်ပြိုင်မဲ့ကိုကံဒီမိုကရေစီနဲ့ညီညွတ်ရေးပါတီကသက်ဆိုင်ရာလွှတ်တော်ကိုယ်စားလှယ်တွေဥဆောင်ပြီးလာရှိုမြို့ပေါ်ရက်ွက်တဲ့ကြေးရွာတွေကိုလူဦးရေ50ထက်မပိုတဲ့အင်အားနဲ့မဲဆွယ်စည်းရုံးရေးတွေဆင်နေကြတာပါကိုကံပါတီကိုဝင်းရံတဲ့လူငယ်တအူးပြောတာကတော့ဟိုဒီကိုကံပါတီအပေးမှုဆိုတော့ကျွန်တော်ကဒီတိုင်းသူပြည်သားအတွက်ပေါ့ကွာကျွန်တော်ကိုကံလူမျိုးအတွက်အားတစ်ခုထုတ်ချင်ပေါ့လူမျိုးအနေနဲ့ဆိုကိုလူမျိုးကိုပါတီကိုပေါ့လူငယ်တော့ဖြစ်ရတဲ့အတွက်ကျွန်တော်တို့ကကိုတက်နိုင်တော့ကိုလူမျိုးတော့အားပေးဆောင်ရှောက်ချင်တယ်ဒါကြောင့်ကျွန်တော်တို့ဒီကိုကပါတီကိုအားပေးရပါဟိုဘာကြောင့်ဆိုကျွန်တော်တို့ကဒီတိုင်းရင်းသားတွေရောဖြစ်ရတဲ့အတွက်မတ်ဘုံတင်အတွက်လိုအပ်တဲ့ပညာရေးအတွက်ရောအားပေးရမယ်ဒီပညာရေးအတွက်အားပေးရမယ်ဘယ်တော့ဒီလူမျိုးတက်တဲ့ရေးနိုင်ငံတက်တဲ့ရေးအတွက်ရောကျွန်တော်တို့ကဒီအားလူတိုင်းမှာအားထုတ်မှုဆိုတာလိုအပ်ပါတယ်ကိုကံဒီမိုကရေစီနဲ့ညီညွတ်ရေးပါတီကကိုကံတိုင်းရင်းသားတွေအများဆုံးနေထိုင်တဲ့ကိုကံကိုပိုင်အုပ်ချုပ်ခွင့်ရဒေသလောက်ကိုင်းနဲ့ချင်းရွှေဟော်နေဆက်တွေမှာဝင်ရောက်ရှင်ပြိုင်ခြင်းမရှိပါဘူးအဆိုပါကိစ္စနဲ့ပတ်သက်ပြီးဥလောက်ဦးကဟုတ်ကဲ့ပါအဲ့ဟာလေးတော့ကျွန်တော်တို့ဒီအစကတည်းကအချိန်ချိန်နဲ့ဟိုတိုင်ပင်ခဲ့ပါတယ်အနာဂတ်မှာကျတော့လည်းကျွန်တော်တို့ဝင်နိုင်တဲ့အနေအထားရှိရင်လည်းကျွန်တော်တို့ဝင်ပြန်ဖို့တော့ရည်ရွယ်ချက်ရှိပါတယ်လောလောဆယ်ကျတော့ဒီဒေတာရဲ့အခြေအနေရရောပြီးတော့ဒီကျွန်တော်တို့ဟာကိုကံဒေတာရဲ့ဒီအုပ်ချုပ်ရေးအဖွဲ့နဲ့ဒီကျွန်တော်တို့ဟိုဒီလာရှိုရဲ့ဒီကျွန်တော်တို့ပါတီနဲ့လည်းအများအားအဆက်အသွယ်လည်းရှိတယ်။ကောင်းမွန်တော့ဆက်ဆံရေးလည်းရှိတယ်။ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ကျတော့အဲ့ဟာလေးကိုလောလောဆယ်အခြေအနေရဝင်ပြန်ဖို့မတင်တော်ဘူးလို့ဆိုပြီးတော့တတ်မှတ်ထားလို့ဝင်မပြန်ဖြစ်တာပါ။ကိုကံကိုပိုင်အုပ်ချုပ်ခွင့်ရဒေတာလောက်ကိုင်းမြို့ဟာ2015-2016ခုနှစ်ကမြမတက်မတော်နဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပြီးနောက်ပိုင်းလက်ရှိအချိန်ထိညမထွက်ရအမိတ်တလေးလေးထုတ်ပြန်ထားဆဲဖြစ်ပါတယ်။အဆိုပါဒေတာမှာမဲဆန္ဒနယ်မြေအများဆုံးဝင်ရောက်ရှင်ပြိုင်တာကပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ဖြစ်ပါတယ်။လာရှိုမြို့နယ်အတွင်းမှာဆန္ဒမဲပေးခွင့်ရှိသူဥယျာဉ်2,100ကျော်ရှိတဲ့ထဲကိုကံတိုင်းရင်သားဆန္ဒမဲပေးခွင့်ရှိသူက40ရာခိုင်နှုန်းလူဥယျာဉ်6,000ကျော်ရှိတယ်လို့သိရပါတယ်ရှင်။